ปากาลูปูโซยอมะนะโมตัตตะภะคะวะโตอะระหะโตตะมังตัมโพธัตตะอะระหะโตลุเมนะเมภะมะเมนโตอิวะเสอุไคปูโซอะทุโกขันยุโรมุไทถะโตตะมังตัมโพธัตตะมะภะมะเปญเตยังหุญญังภิ ငါတန်ကြီးရတမလုံးစုံတရားဘုံကိုအကုန်အစင်တိမြင်တော်မူသောမြတ်စွာဘုရားဘဂဝါတော်ဂုံတော်ကိုပါနေတော်ပြည့်စုံတော်မူသောမြတ်စွာဘုရားတသလူနာမြမသတ္တဝါတို့ဤဆရာတစုစီဖြစ်တော်မူသောမြတ်စွာဘုရားဘုရားတိဇာလီဝါမြတ်တရားကိုပိုင်းခြားထင်တဲ့ တိမြင်တော်မူသောမြတ်စွာဘုရားသစ္စာလေးအင်ကိုယ်တိုင်းမြင်၍များဖြင့်ဝင်၍တပည့်တွေကိုလည်းသိစေတော်မူသောမြတ်စွာဘုရားဘဂဝါဣတရိယသတိဘုံချောင်းလေးနှင့်စုံညီပြီးဝါတော်မူသောမြတ်စွာဘုရားကိုရောမြတ်ဤစိတ်တော်ကိုစိုးပိုင်နိုင်နေတော်မူခြင်းတည်းဟုသောဣတရိယဘုံတော် မေဖို့နိဗ္ဗာန်ကိုယ်တော်သောလောကုတ္တရာတရားတည်ဟုသောဓမ္မဘုံတော်ဟုတ်တိုင်းမှသောသုံးပြသောလောကတွင်ပြန်နာကျော်စောခြင်းတည်ဟုသောယတဘုံတော်ဧကကြည်ငယ်တည်တဲ့ပြည့်ဖြူအချုရသတပ္ပေရောမူခြင်းတည်ဟုသောတိရိဘုံတော်အလိုတော်ရှိတိုင်းမဆိုင်ခဏပြည်စီပြည့်စုံမူခြင်းတည်ဟုသောကာမဘုံတော် อรหัตตมัญญังตัพพิญญุตตัญญันไตอองยะสิหน่ายติจักขัญจีมาโตวริยะโรดีหุโตปัญญัตตะบุญโตกุณโณกุปันนิตะโกบุญโตชาวปันนิปิสงโณมุโตเมสสะพะยะตะเกงกุโรเมจิยาเอมังบุงควาวาปัญญุสงโตภิเตมะนิพพังโมจีมัน ၍ပူဇေမဆက္ကလူရဟံပူဇော၀ါကုန်၏အရှင်မြတ်ဖျားဘုရားတပည့်တော်တို့သည်ယနေ့ယခုဆက္ကလူတန်းပူဇော်ရသောအကျိုးအားကြောင့်အိုခြင်းစေနာခြင်းစေသေခြင်းစေအပေါင်းတို့၏ကေရာကုံရငိမ့်ရာဖြစ်သောနိဗ္ဗာန်ရွှေပြည့်မြတ်သူဝိဘဝတူတူနှင့်ရလွယ်ရောက်လွယ်ကြိုးစားအားထုတ်နိုင်ကြကုန်သောအမျိုးကောင်းသားယရနာ ရဏာတရားအမျက်ဆုံးယရဏာတန်ခါအမျက်ဆုံးယရဏာယရဏာသုံးပါးဥထိတ်ထား၍သီလဂုံတမာတိဂုံပညာဂုံဓမ္မဂုံတို့ဖြင့်ပြည့်စုံတော်မူသောအနန္တကျေးဇူးတော်ရှင်ဆရာတော်အရှင်သူမြတ်ကြီးဟာရှိခိုးပူဇော်ဖူးမြောင်းမှလျော့ကတော့ကြရအောင်ခမညာဩကာသ ဆိတ်ချမ်းသာ၍လူရဆန္ဒပြီးဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေ။အလုံးငါဖရာမြတ်ဆုံးယရဏတရားမြတ်ဆုံးယရဏတန်ခါမြတ်ဆုံးယရဏဤယရဏမြတ်သုံးပါးတို့အား
ရှုတိမြတ်နုနဲ့စုံမှုရွေရှိခိုးပူဇော်ဖူးမြောင်းမန္တရောဂရောချာတော်တက္ကိစကာရဝပနာမကုသိုလ်စေရနာဖြာဖြာတို့ချောင်းရှင်ဤခမစာရေတရှိခြင်းဇမ္မာခြင်းခေါ်အဝလပြေဝခြင်းညံပညာကြီးခြင်းစသီသောကောင်းကျိုးချမ်းသာမင်္ဂလာဘောင်းတို့နှင့်ပြည့်စုံကြပြီလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ခြင်းတရားကိုကျဉ်ကျဉ်ကျိုးကိုအထုံနိုင်ကြကုန်သည်ဖြစ်၍ ဒုက္ခခတ်တဲ့ချုပ်ငြိမ်းရမှာမြတ်နိဗ္ဗာန်သို့လင်မြန်ဆောစွာကိုစီကိုငါမြတ်ပြုလွယ်နိုင်ကြပါစေ။ပြည့်တဲ့ဆုနဲ့ပြည့်ပါပါဘုရား။အာဘတိတိတရိမာတာအထေင္ကသမဏဂတံဥပောတ္တပတိလံဓမ္မယာစာမိအနုဂါကတ္တဝါသီလံဒေသမေဘန္တိ ဒုတိယပိအဟံပါတိတိတိနာတာအထေနသမဏဂတံဥပောတ္တပတိလံဓမ္မယာစာမိအနုဂံကတ္တဝါသီလံဒေသမေဘန္တိကာလိယာပိအဟံပါတိတိတိနာတာအထေနသမဏဂတံဥပောတ္တပတိလံ ဓမ္မယသာမိအနုတံကတ္တဝါသီလံဒေသမေဘန္တိယမဝဒမိတံဝတိထာအာမဘန္တိပါရှင်ဗျာနမောတတ္တဗကဝေတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တ Sami Damandar Nangi Sami Dangandar Nangi Sami Sami Damandar Nangi Sami Dangandar Nangi Sami Dudiyambi Bodandar Nangi Sami Dudiyambi Damandar Nangi Sami Dudiyambi Dangandar Nangi Sami Dudiyambi Dadiyambi Bodhantaranangi Sami Dadiyambi Dhammantaranangi Sami Dadiyambi Dhankantaranangi Sami Dadiyambi Bodhantaranangi Sami Dadiyambi Dhammantaranangi Sami Dadiyambi Dhankantaranangi Sami Dharanagamanam Paripounam Dharanagamanam Bhanadipata Veyami Ekhavan Tumariyami Arenatana Veyami Ekhavan Tumariyami Akhyamasriya Veyami Ekhavan Tumariyami Mulavara Veyami Ekhavan Tumariyami Turamiraya Misa Maratana Veyami ဣဒံမိတိလံဣဒံမိတိလံဧဘနတ္တဧဘနတ္တဣစယောဣစယောဟောတုဟောတုဣဒရဏိနတဟအထေင္ကသမဏဂတံဥပောဒ္ဓထသီလံဓမ္မံသရကံကတဝါအပမဒိနတံပါဒိတာအာမဘန္တိ သာသနာတော်နှစ်2563နှစ်ကောဇာတက္ကရာ1381ခုနှစ်
Kesan lagi jauh sih ye. Nampak segugunya mila nasi caya dan ini. Mana dari taji biunin kaya biunin biunin. Awak nak jua? Tambah dah ada nasi dah caw dah. Tambah di mahatma tambah yang caw naji dun sih jemba biro adi. Tambah buza tu tambah dengan kena nai. Mana biu kalau tu dosa lagi kalau jenis ni pi aji suwe. Pradinan siti yerna shwe zai midasu yi amida dhana dhamma dhana apshipshe hoja ato. Mahodra pinyan sinne tu yi pinyan swan a abayinda sali tiyadita naro. Tikadinya dhamada vinkhana gu shibuna dhakin shinamya piyayi. Mahagruna gongo ayam juga tiju peso atau orang apa nama adi dah kata gu Yesus puso jemput satinya ya. Yoga bagodi hibi apa miyang kalang grondo di dogerani kerang gedo loga hidayah nato namo mahagruni kata tada. Shonato viniya miyajwa tadawai Channa si pa lula daunda kumbhong khatabhi Nata miyya chinshinno miyaphyadi Kapa koti hibi giri kapa yedra tinchadubhi nole Ape miyya yedra dainta phobhya jingha maswanai mado Kalang liya din chi dini kawa si jado kala palo Loga hidaya tada loga I aju si wa lo ngā Adi doge rani osa ante chile inga Mita ji ma dami dhanin tathasa ni sanye ni hu Chedi tha we ngāda asu alung khayen na muro go Kronto Phyabhyaya Yidhan Jogo Atho Muya Dipshivye Kheran Lache Mielo Atasong Laya Nalo Sengwan Kuroi Bhimanyendo Kedabu Adhanan Chimphamya Swayauto Mugaya Shalevi Mahagaru Nikata Tata Vamya Yenweta Gedu Tana Chikhe Mahagaru Nasim Shito Mugdo Tata na tata viniya miya swa tata vāyī Chanda si pa lula daunda kumbhong khatapshī Nata miya tushino miya phyā Namo yudhi pyaṁ pyaṁ manguliyo vi Kero yuju shikho jindhi Atubhavadu sinzimadvi pshibhāsidhati Mahodara pinyasi I Pinyasi ni tu I pinyaswa A Abayinda sali Pinyaswa A sura Dachaswa A ri ni madu Yamas Nangama Tauni Tauta Sire Nalong Yi Lelong Yi Sobiro Tauni Tauta Sire Loka Luri Miyasuga Lelong Yi Gu Akoja Rapsit Nalong Yi Lusura Pinyagu Yi Nyomiro Pyora Lelong Yi Nalong Yi Vidama Gwabya Chanar Lelong Yi Akore Poguri Lelong Yi Ne Lohsang Dwa Lohsien, Piasi Mua Abda Machi Maare. Teje Mure, Piasi Mure, Alongo Ji Maavi. Nalong Yi Sore, Pienyago, Dong Cha Me Soin. Teje Mure, Piasi Mure, Mishi Bene, Kisa De Kuha, Chomo Zwa, Piasi Omnyan Dwaara. Namo, Pienyaya, Swan Aha, Along Ji Maare. Yasa Vyadikhen Guramya Dharavariyu Lokareya Ketouta Pinyaswa Ane Ketouta. Tachani ne Dagoro ne Ketouta Mohu. Dagoro ne Yasa Vyaga
ตรวาริอุตตันยาวกะแก่ทุบตัวเราหมอบุแก่ทุบรู้เลยไม่อยากรู้สวรรค์กูสุราตันดาจะคุลอบให้ชีพเราเนี่ยสวรรค์ตรวาริกูตันยาวกะลุอองแก่ทุบได้สุราปัญญาสวรรค์นี่ก็ทุบได้เนี่ยจะบุปัญญาสวรรค์อากูอากูอ่ะมาผิดดูได้ดูได้ตันยาวกะลุชินลุชินเนี่ยกูปัญญาสวรรค์อากูอากูอ่ะ วิปัสสนาเตียะอุทธเสสปัญญาสวรรค์อาญาอุปยุโลชิมะဖြစ်တယ်ကိုယ်ရင်ထဲမှာရှိတဲ့ကိဏိတာတွေကိုပညာစွမ်းအားနဲ့သာချိုးနေပြီးနောက်ဆုံးနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုတယ်ဆိုတာလေပညာစွမ်းအားပဲအေးဘောဓရာပညာရှိနေသူဤပညာစွမ်းအားဆိုတော့လောကီကိစ္စမှာလည်းပဲအခေါပနိစိတ္တကြီးဝိုင်းထားပေမဲ့လို့လွတ်မြောက်အောင်ကျန်ဆောင်နိုင်တာပညာစွမ်းအား အခုခေတ်လူတွေဆိုလို့ရှိရင်တော့လက်နဲ့အာကိုကြမှာပေါ့ရှင်သူကိုနိုင်တတ်ဖို့ဆိုတော့လက်နဲ့ဖယ်အာကိုကြတယ်လက်နဲ့ကောင်းတဲ့ကောင်းအောင်ရှာကြတယ်စစ်အင်အားတွေတိုးချဲ့ကြတယ်အဲ့လိုလက်ယုံကြီးကိုအာကိုပြီးလှုပ်ဆောင်မှုတွေကခင်မှာဒီခကြီးထဲမှာပို့ပြီးတော့များပြားလာလို့လက်နဲ့ရှင်ပြိုင်မှုဆိုတော့ပေါ်လာတယ်အဲ့ဒီလက်နဲ့ရှင်ပြိုင်မှုကြောင့်ကဝါကြီးကပျက်စီးသွားဖို့ပဲရှိတယ် လူတွေသိကျပျက်စီးပြီးခွာကြီးပါမိဟုံးတောက်ပြီးနောက်ဆုံးမှာဒုက္ခပင်လဲဝေးနောက်ကလူသားတွေအားလုံးဟာဆင်းရဲဒုက္ခအနန္တမှာနှိမ့်မြုပ်သွားကြမှာဖြစ်တယ်ပညာစွမ်းအားနဲ့ဆိုလို့ရှိရင်ခုလိုဒုက္ခရောက်မှာမဟုတ်ဘူးဒုက္ခမရောက်အောင်လူတွေကအနာဂတ်အရေးကိုမျှော်မြင်ပြီးတော့လောကကိညာနေချထိုင်ကြရမှာဖြစ်တယ် ညမပြီမှာပဲကြည့်ပေါ့အမြုံမြင်နေစွာတိပ္ပိနေခုတ်ကြသည့်အတွက်ကြောင့်အခုလိုပူဒုက္ခကိုခံရရတာဖြစ်တယ်မှန်တော့တိပ္ပိကြီးဝေပင်ကြီးတွေရှိနေမယ်ဆိုရင်တလောက်ပူမှာမဟုတ်ဘူးတိတိကြီးနဲ့လွန်ကျူးနေကြတာဖြစ်တယ်ပေါ့အဲ့တော့ပညာစွမ်းအားမတမ်းမရေးကြည့်တယ်လောကကြီးရဲ့သဘာဝဥရုတွေပျက်စီးနေတာဘာကြောင့်ပျက်စီးသလဲဆိုရင် တဘာဝဒေါတောင်နေပျက်စီးတာပျက်စီးအောင်ဘသူတွေလှုပ်တုံလူတွေလှုပ်တာအဲ့ဒီလူတွေကဘာကြောင့်လှုပ်တုံဆိုရင်လောဘဒေါသမောဟဆိုတဲ့သူတို့ယင်ထဲကကိလေသာတွေကိုမထိန်ကွာနိုင်တာဘာနဲ့ထိန်ကွာရမှာတော့ဆိုပညာနဲ့ပဲထိန်ကွာမှာဖြစ်တယ်အဲ့ဒီပညာအားနေသွားတာနဲ့တပြိုင်နက်ခေါင်းထောင်ထလာတာကလောဘတို့ဒေါသတို့မောဟတို့ပဲဖြစ်တယ်အဲ့လောဘဒေါသမောဟကိုအခြေခံပြီးတော့ လူလောကကြီးတစ်ခုဟာဆွေးယုံမှုကိုဥတည်ပြီးတော့ဖြစ်နေတယ်ဆိုတာကိုသိသိချာချာစဉ်းစားပြီးနားလည်သဘောပေါက်ကြမှာဖြစ်တယ်ပေါ့အဲ့တော့ကိုယ့်ရင်ထဲကလောဘကိုယ့်ရင်ထဲကဒေါသကိုယ့်ရင်ထဲကမောဟတွေကိုရှော့ချရမယ်မရှော့ချဘူးဆိုလို့ရှင်လောကကြီးကပျက်စီးတဲ့ဘက်ကိုဥတည်သွားမှာပဲဒါသိချာပေါက်ပဲเนาะသိချာပေါက်ပဲအေးဒါကြောင့်လူတိုင်းလူတိုင်းဟာ တတိတရားရရှိပြီးတော့ကိုယ်ရင်ထဲမှာရှိတဲ့ပူလောင်စေတတ်တဲ့လောဘတွေရှောချဖို့ဒေါသတွေရှောချဖို့မောဟတွေရှောချဖို့အသိပညာတုတ်တဲ့အောင်ကြိုးစားလို့အခုလိုတရားပွဲတွေလုပ်ပြီးတရားနာတယ်ဆိုတာရှောချတဲ့နည်းရရှိဖို့အတွက်စိတ်နှလုံးအေးချမ်းမှုကိုထောက်ကူပြုဖို့ပညာရဖို့တရားနာကြတာဖြစ်တယ်နော်ဒါကြောင့်တရားဆိုတာတရားပွဲရှိမှနာတာမဟုတ်ဘဲနဲ့ ခေါ်ကြထားတဲ့တရားတွေဘသူဟောဟောခေါ်တဲ့တရားတွေကမိမိဆရာရဲ့အလိုက်ဝါသနာနဲ့ကိုင်းကြီးတဲ့တရားတွေကိုနာယူမှတ်သားပြီးကိုယ်ရင်ထဲမှာရှိတဲ့ပူတဲ့ပူစေတတ်တဲ့အညစ်အကြေးကိလေသာတရားတွေကိုလျှော့ချဖို့ကြိုးစားကြရမှာဖြစ်တယ်ဆိုတာဒါတတိထားရမှာပေါ့နော်အခုမောသရာပညာရှိရဲ့ပညာစွမ်းအားဆိုတာသူ့ရဲ့လုံဆောင်ချက်တွေဟာသူ့ရဲ့တဆက်မှမထွက်ရသေးပဲ လူရင်းစံနာတွေပြေဝပြီးအလုံးဟာဒီဒီကုန်းချုပ်တဲ့အခါမှာပျော်ရွှင်မှုဆိုတဲ့ကမတီဆိုတဲ့ဇလန်ကမတီလို့ခေါ်တဲ့အပျော်နဲ့ဒီကုန်းချုပ်ရတဲ့သဘောပဲဖြစ်တယ် tragedy လို့ဆိုတာအလွမ်းနဲ့ဇသိန်းတောင်ပြောတာလောကမှာဇသိန်းကနှစ်ခုရှိတယ် လူဘဝပဲဖြစ်ဖြစ်ဘယ်ဘဝပဲဖြစ်ဖြစ်ကပြရဲဇက်ဖဲဖြစ်ဖြစ် tragedy နဲ့ comedy ဆိုတာနှစ်ခုရှိတယ်။
tragedy가 완명 완다 뼈쇠비 또뭐네 시에모비로 뼈뼈쇠쇠니 사태인다라 사방간만 까오네로 뼈 no 사방간 까오네 카메리네 사태인다 에 에르로 모베네 사태간 마까오무 모유 똥간에 사태인다라 살란니레 시레 에라고 tragedy로 코레 잉글리로 사태인다 나묘 시레 ပညာရှိရဲ့လှုပ်ဆောင်ချက်တွေကတော့သတ္တိငံကောင်းတယ်လို့ပြောတာထရက်ဂျရီလို့ခေါ်တဲ့တောကနဲ့စမသိမ်းပဲနဲ့ကမရီလို့ဆိုတဲ့ဟာသားနဲ့စကတိယရဲ့အနေထားမျိုးရောက်လူတိုင်းလူတိုင်းဟာကျင့်ဆောင်ထားတဲ့နေပေါ့လူတိုင်းလူတိုင်းမှာ 99% မိုးလင်းကျင်းရောက်လာလို့ရှင်ဟာသားနဲ့အပျော်နဲ့စသိန်းနဲ့ကမတီဖြစ်မလားနော်အဆိုးနဲ့တောကနဲ့စသိန်းရတဲ့ထရက်ဂျရီဖြစ်မလားအကိုကိုကျွတ်တင်ပြီးတော့ပြင်ဆင်ထားကြရမှာဖြစ်တယ်ပေါ့မကောင်းမှုအမှုတွေလုပ်တဲ့ပုဂ္ဂိုလ်တွေကစသိန်းကန်းဆိုတာဘယ်တော့မှမလှနိုင်ဘူးပေါ့ထရက်ဂျရီနဲ့ပဲစသိန်းရမှာဖြစ်ကောင်းမှုကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေကျတော့ကမတီနဲ့စသိန်းပဲလို့ ဒီလိုကိုဘဝကိုစသိန်းကောင်းလဲစသိန်းကန်းလှအောင်ကျွတ်တင်ပြီးပြင်ဆင်ရအောင်ဘာနဲ့ပြင်ဆင်ရမလဲတတိနဲ့ပညာနဲ့ပြင်ဆင်ရမှာဖြစ်တယ်ဒါကြောင့်အစဉ်ထာဝရတတိရှိပြီးတော့ဘဝမှာတတိရှိရှိနေထိုင်မှသာလဲအသိပညာစွာလဲဖြစ်တယ်တတိကင်းတဲ့ပညာစွာမရှိဘူးတတိရှိမှပညာရှိတယ်ပညာရှိမှလဲတတိစွာရှိနေပြန်လန်ထိန်ချောင်း တတိနဲ့ပညာပြန်လန်ထိန်ချောင်းပြီးစပ်ပေါင်းကောင်းအောင်ကြိုးစားကြဖို့ခုမောဒရာပညာရှိကဒီဝိရိယဘယင်းကြီးရဲ့အမျောအမြင်ကင်းမဲ့မှုသူရှင်းရှင်းလေးပြောထားတယ်ကေဝတ္တပုံနာကလာပြီးတော့ရွှေလန်းငွေလန်းဖောက်မယ်သမီးကင်ညာဆက်တာမယ်ဆိုတာမယုံပါနဲ့ ငါစားချတာဖြစ်ပါတယ်။တေမင်းကြီးအာကောင်ကိုငမရကြီးကြီးစူးပါလိမ့်မယ်လို့ပြောတာကိုစိတ်ဆိုးတယ်လေ။သူပြောရမလားလို့။အဲ့ဒါလောဘကိုမထိနိုင်တာအသိပညာမရှိတာလို့ခေါ်တယ်။အဲ့တော့ပညာရှိဖြစ်တဲ့မောဒရာကကဲသူ့ထိုင်တဲ့သူကံပေးရလားကံပြီးထားလိုက်မယ်ဆိုရင်ဒီပညာကြီးဟာတက်ရှိမှာမဟုတ်တော့။သူ့အတွက်လည်းပဲကဲရခံရမယ်။ ပညာရှိဖြစ်ခဲ့တဲ့နဲ့လူတယောက်ဒုက္ခရောက်မှကိုကြွတင်ပြီးတော့လွတ်မြောက်အောင်လုပ်မပေးနိုင်ဘူးဆိုပြီးတော့ကဲဆရာဖြစ်တယ်။တမိုင်းမှတ်တမ်းမကောင်းမှုပေါ့အခုတော့မောဒရာပညာရှိကစိတ်ဆုံးဖြတ်လိုက်တယ်။ငါဒီပညာကြီးရဲ့ငါပေါ်မှာဒီပညာကြီးဟာကျေးဇူးတွေရှိတယ်။ငါကိုတမန်ရွာသားလေးတူသို့မဟုတ်တထေးသားလေးတူကနေပြီးတော့တိုင်းပြည်မှာ ဖျင်ပြီးရင်သူခြေလက်အလုံးတပည့်ကိုအုပ်ချုပ်ရတဲ့အာနာအမြင့်ဆုံးပုဂ္ဂိုလ်ဖြစ်ရအောင်ချီးမြှောက်ခဲ့တယ်။ငါရဲ့မိသားစုငါရဲ့ဖခင်မိဘနှစ်ပါးကိုလည်းပဲတထေးရူပေးလို့ရွာစားရူပေးပြီးတော့ချီးမြှောက်ခဲ့တယ်။အဲ့တော့ငါအနေနဲ့သူပြောတဲ့စကားပေါ်မှာဘွေယူပြီးတော့စိတ်ကောင်းနေလို့မဖြစ်ဘူး။လောကမှာစိတ်ကောင်းတဲ့လူကလည်းများတယ်လေ။နော်။အဲ့တော့စိတ်ဆိုတာမကောက်ရဘူး။ စိတ်မကောက်ရဘူးလိုသိမ့်လုံထိုက်တာလုတ်ပြီးမယ်ဆိုတဲ့စိတ်ကိုပညာနဲ့ထိန်းချောင်းပြီးတော့မောဒရာပညာရှိဟာဒီပြင်းကြီးဒုက္ခရောက်မယ်မရောက်အောင်မလုပ်လဲသူ့ရဲ့ဉာဏ်စွမ်းဉာဏ်စားနဲ့ကြံဖန်ပြီးတော့ပြင်းကြီးစီခွင့်တောင်းပြီးဥတ္တရပင်ဆာလမြို့တော်ကိုသူဟာရောက်ရှိနေတာဖြစ်တယ်။ ဘုရင်ကြီးလွတ်မြောက်ရေးကိုအထိကလုပ်ဖို့ပဲအဲ့တော့ဘုရင်ကြီးရောက်လာတဲ့အခါမှာရန်သူလက်တွင်းမှာမသက်ဆင်းရလျောင်ကြံဆောင်တဲ့အနေနဲ့ဆူရနီပြမရမင်းကြီးစီမှာလက်ထပ်နန်းဆောက်ဖို့ခွင့်ပန်တယ်ခွင့်ပန်တဲ့အခါမှာမြို့ထဲမှာကြိုက်တဲ့နေရာကိုကြိုက်တဲ့အိမ်ကိုသိမ်းယူနိုင်တယ်လို့ပြောတော့အိမ်လေးလိုက်သိမ်းတယ် လိုက်သိနေတဲ့အခါမှာအိမ်ပိုင်ရှင်တွေရဲ့ဒီစိတ်ဆင်းရဲမှုတွေကအများကြီးပဲ။ဒါကြောင့်မို့လို့အိမ်ပိုင်ရှင်တွေကသူတို့အိမ်မယူရအောင်။
ngụy chi đó là baby rồi sau nhà là bố, ấy là lùm nhiều đấy mà, nó thành nên sau phụ, anh đi thấy rồi đấy, khám à, ngụy chi đó là baby rồi, mà thấy mu sau nhà là này, nhà này đây ngụy chi à, nay bị liền, à, nay bị liền lâu thì ông nhà này đấy bố, ấy là ngụy chi đi này, tu ba là đấy, tu vậy con đã thao. Thảo này là thâu bì rồi, khó là để lưu đi, á lông lô á đi nè. Mà bà ta bây giờ xì hà, nào sâu, bây giờ nhí xì hù. Xuân là nì bây giờ mẹ nhí xì hù. Tâm yêu lông nì à lạy chì bì rè khá mà, à khá giá quên là rè. Ê rì khá giá quên là rò. Đi, bây giờ nhí à tư hù mì rè. Kinh bản lý đá, lãnh thần đi vật thần á thả nà. Thế khu vụ ảnh giá bì lá rẻ, bà lù lè mưu rẻ mà xây cháy ảnh giá bà lá lạ sơ. Sì mê nhì, xây cháy ảnh mì giá bà vù. Tù mì án nì rẻ ảnh tòa yù rò lè. Ý xì nì gà, xây xì nhé giá rẻ. Thế chá vù, tù mì án xây xì nhé mẹ lâu gù. Chá nò mưu mà lâu lù bà vù. Thầy chào mũ, tôi rối vậy, bây giờ mũ đi mà sống sống dễ vui hả được. Mũ biên mà về, kinh hạ miên này, ổ đá ra bên xa là mũ, trên chá rơi mà về, lấy thần năn sau bia dì xô. Tôi gặp, sau chân năn lấy ảnh đi hả về. Tớ tổ vì như thế ạ, à mấy khuyên là nhà ổ, chẳng sao nào. Eri ni ya sao biya de lu so biya ni ya tbo tu lai de tbo tu lai yo mya ma ka u modara pinya shi ya sat pi lo shao de chnou do lu ri sin ni myin ni atat pinya shin ni ne khin ga mye kan ma sakhan cha sakhan cha pi lo lat that nan myo ti pi sao lou ni de a chei ma de lu ri ha khi mà khu ra rồi, thiên khu ra rồi, ở đây bây giờ làm sao đó chứ? Tôi rất say đi mà lâu bia lên mà, nó, anh như này thì say vui thật luôn bọn nó, tôi rất lâu ngắn đi mà lâu bia này này bọn, lưu đi ăn là bây giờ càng quay mấy xuyên lâu bia này này, ta cho mu ở đây bây giờ thiên khu gì khác cả sa, lưu đi mà đoán là bộ xem bên gì mấy cha bị bả. Bí rô lê khế ngạp nhé cụ, khế ngạp nhé thầy mà, cho nó mưu, nâng ngạp ngạp bá là rè xin đi hà, xì gà rá rà, mẹ đà mạ, xì gù, mẹ đà nít tên lù. Tô rô hà khế ngạp nhé thầy mà, khu bí rô, dì chô rà đi lâu đẹp khá mà. Xin đi hà lê mẹo mẹo sọ bá là đi trò chóng, khế ngạp nhé dì hà nào bá lê bè. Nào đẹp khá mà, khế ngạp nhé áo chì mà nụ rè lù đi hà. Mà hát ra là rẻ chẳng hát ra vì kinh hạm nhị dì rì nâu gó mì sô vi rô sàn áp dạ kàng quay chá bà lì mê hò chô tìm vi rô ế ra lè vè tì mì nhì tì khăn khuân lô bì bà à gô nông chất nàng chì rì gù à mẹo miên thà vi rô bì nhì xì rô khuân đón lại rô bì nhì à à gô bì lại rì à đi bè gù bà tư mà tòa yà vù à mê thô lại rì kinh hạm như nào lên cái sam si vu so bi, ở đây bây giờ toàn là mất sĩ, lì tiền xả ra, cô kia rồi bố mẹ đi ăn lì rồi lì thâu lại đó, ở đây bây giờ toàn này, đó, là rồi xem phan khai hàm ấy, ở đây bảo hết là bây giờ sĩ, thì nam yêu thì mẹ này à, kinh hạm như này yêu rồi cha, à toàn là lâu quá, thì bây giờ toàn là quen mà bây giờ bị thả lại. Thà tôi lâu rồi lâu đi mà bỏ ông đi cho xây lâu phôi à tôi xây cũ ra về nó ở đây mà à toa là đi mà lâu ya phát tan toa là gì mà biểu à cứ cái này đi lâu về nó phát tan toa là gì mà biểu ya rồi là sao ra soi thà này đi sao ra soi thà này ở đây luôn tôi à tôi lâu thà đi mà đi ông chút tiền biến xem biết rồi tôi lâu đấy nó biến như là lại lấy ở bi ở đây bây giờ bà tu mà bà tòa yà sô bì rò. Lâu cảnh thi cảnh mà sô lô. Kế ngạm nhìn nè, sù lê ni, tì bìa mẹ rà mẹ nhì ye,
Namu yua, teacharema, padu, matola, go in machine, so be. A go no, mimi ne chinataro. More than I've been yashing at you. Lulu lalaji, lulu yadar. Da queen ye. Hello, mute. Namu ye tea sound air kama. To say gushi tare, palo lesu. King am ye ye hubegama. Wekuli kore, yua. Eri yua ye the moaro, sinni mini noari. Trisani, Yanya said the tabu, Sakanchare the war, no? King Amye, who begama the canchare? Yao Yoche, Ananda Sure, do you know go? They call walk up for yard, Ludoya baby or so like, Dora Dobby, they walk up, Sledoya Sakine, Sakami, any lady who. Sending don't I need tata video, Paduma Mamia, show webido, Pata. Do yet see money at Judimido compute, Dota, no? Wagoli Sere Yarema, Sindi, Mieni, Shatada de Alo Noari, Wonson Noaji de Alo Kaisi de Tarawari Alo Sakani de Kucha video. Mute disorder. Mute disorder, blue disorder also. King Amy Ganji Mare Women Lang on G. G. Saturday, we do. Women Lang on ye do. Say good or King Amy Gandhi, we do. Sleep or devil, top of shatter. Though the very King Amy Gamma Women Lang on Bob G. She is Abduma Madia. Show us what you look up. ตัดชาถาไปโชว์ไว้สอบอยู่แล้วเอริมาที่อุเมนไลงอญีตู้บ่อย่าด้วยตุนองกะบาละเดตุยเองก็ดิ6ท่องดาวน์ไปลูอาเนี่ยหลุดคุกเกลุเสยันเนี่ยยังไม่สิรอลูอาเนี่ยหลุดลู6ท่องเนี่ยหลุดอุเมนไลงอญีตู้เดอเมน 80ရည်ရလဲအဲ့ဒီလိုက်လေရောညီအောင်ချင်အထက်ထဲမှာဆင်စီမြင်းစီပြီးသွားလို့ရလောက်အောင်မြေဥမင်လိုင်ကောင်းကြီးတိုးတယ်အခုခေတ်စင်ကာပူသွားတဲ့တန်နယ်တွေကဘာဟုတ်နော်ဆေးရန်တွေရနေလို့တာမော်ဒရာလုတ်ပြီးနောက်မှလုတ်တာကွာနော်အဲ့ဒါမျိုးပဲအခုကာမောင်းသွားတဲ့တန်နယ်တွေဆိုတာအဲ့ဒါပဲကျူရီတန်နယ်တွေစင်ကာပူနိုင်ငံမှာတော့ရှိတယ်အဲ့ဒါဒီပြည်နိုင်ငံဒီမှာလည်းရှိတယ် ဒီပြင်သစ်နဲ့အင်္ဂလန်ရေလက်ချားမှာလည်းပဲရေအောက်ကနေတန်းနေတူးထားတာပင်လယ်အောက်ကနေဟိုဘက်ဒီဘက်ကားဖြတ်မောင်းသွားလို့ရတယ်ဒါကတော့ခုခေတ်ဆယ်ရန်တွေရနေလို့တာမောဒရာရဲ့စကူကရှေးတုန်းကတည်းကသူလူအင်အားနဲ့လောက်ခဲ့တယ်သူရဲ့ဒီဇိုင်းကအမှန်တမ်းကောင်းချွတ်တင်ပြီးတော့သူပြင်ဆင်ပြီးတော့လုပ်တယ်လူ6000ကိုအသုံးချပြီးတော့ ပါရီလို့လို့ဆိုမြေကြီးတွေတူးတယ်တူးရသမျှမြေတွေကိုတေး80နဲ့ထည့်တယ်အခုလို့ပလတ်စတစ်တောင်းလို့နှီးတောင်းလို့နဲ့ထည့်တာမဟုတ်ဘူးသူကတော့တေး80နဲ့အကုန်ထည့်ထည့်ပြီးတဲ့ကတော့အဲ့ဒီရွှေနေကိုမြေကြီးတွေကိုထုတ်ပြီးတော့ဆင်းနေနဲ့နယ်ခိုင်းပြီးတော့ရေဖြော်ပြီးခင်ကမြေထည့်မြော့ပစ်တာ အဲ့တော့ခင်ကမြေကြီးကနောက်ရောပေါ့ဒီနားမှာအကယ်၍မဟာဥမင်ကြီးတူးတဲ့အခါမှာမြေကြီးတွေကဒီတိုင်းနေမယ်ဆိုရင်ဒီနားမှာမြေပုံကြီးကဟိနေမှာပေါ့ဟိနေရင်ဒီနားဥမင်လည်းကောင်းတူးတဲ့ဆိုတော့သိမယ်မသိအောင်လို့ရေထဲမှာမျောပြီးဖြောဖြဲပစ်တာသူရေထဲမှာတုံးတုံးပြီးတော့ပြစ်လိုက်တဲ့အခါကျတော့မြေပုံကြီးမတွေ့ရဘူးသို့တော့ခင်ကမြေအောက်ကျရတူးရတော့မောဒရာလာရေကြီးကနောက်လိုက်တာနောက်လိုက်တာတဲ
ตรุอะบาเปาะจาโรซอมอบูมอดราเยเปญมอดราเยเส้นนี่หาเอบะนามะยีกะซาลิชีเดดาจังมุนุยีรีเส้นนี่ยีชูลุยีรีปิติยีนอกถาลุคลีล้วยพี่รอเปาะถาติมะซุเนาะคลีล้วยพี่รอเปาะถาเส้นนี่ยีชูลุเส้นนี่ซ้อกะซาลุดีเก้งกะเมจีอะนอกถาบาลุตุลุรีกะติลุเปาะถาเด้อ
Erima Kinga meet Sikanga Nebido, Namu Yu a 20 on, do Saudi, let her nan Naneti, Umin Langon, Jay, ye do. Dakan Nane and Nebido, Eddie Umin Langon at Sabido, Ludwalu Yayo, Singa Umingano Corre. Lazy, Dolomiau, Yatasi, Dolomiau, Sinemine, Dolomiau, Dodo, Lucialuia, Ludia, Chong, Chi, Shop, Doluere, Umin Langanguro, Singa, Umingano Corre. Eddie do sound needed. Let her nae, Ochima, Sugar Beetle, Eddie Umin Langan Powder. Umin Langan, a Gigi, Maha Uminganga, let her den nae, Ogani Beetle, Yakamego Tratore. Show with it, Ludua, Umin, the other pay, Udwaranzo. Soon, if you ever meet me, Nando, Lig Hati on Dora, Ogani, Yawiro Dora. Now do Jansi, Nedu Lotar. Soon, if you ever meet me, Nando, do a chute, Miro, Komagamu, the mini, Lopi, Viazes, or Vinia, Wanda, I am Lokai, Lopi, Edima, Umin Langon, do send them to a Lopi time. Eddie Auchi Yauti Ti Aung Umin Langon Lu Tung Ya En A Tung Biu Biro Tung Tu De Tu Lu Trang La De Mie Sa De Gu Ba Biu Ro Ba Lo Tung Sui Nam Yu Yu De Ma Shum Shi Aung Ne Ne Biro Opo De Opo Biro Drang Si Da Drang A Sashi Bi Mien Ne Miu Yi De Ku Pi Aung Di Sao Da Si Miu Yu De Me Ma Li Miu Wu De Li Da Bo Chi Bo Mali Namu Yuji di Sandalu, Duale Erilu Odin, Sashipi, Amiet, Taraini di Sandhare, Chunga don't at Lotare, the Taga Yejo, the Taga Shunyan Jo, the Taga Jung Chong Lukore. Eri Jung Chong de Maga, Ngoti Suri, Ted Hare Cho. Elu Chung Dunne, Jambiro. Do we have any yawla kajaro? Deco buya Nando let her denan in a river solid. Sound it. Any let her denango behove you be do. Mibago dwara jaro, Maha uminga, like only dude. Nano re, soon if you ramini and Nandango, when a hajaro, singa umingalo, Ludia dwada re, umin like on dude. Allo Umin Langoniha Ti Evidama and Ozia Gonlo Dama Mohovene La Ba Pachisia di Hasa Vido Chet that had it Umin Langoni eat it. So Eddie knew Umin Langon do Vido Muti Salt Muti Salt Chen Mu had Evido Miet Seganti on Maha Umin Gonsa. My woman lying on so that you tease out chain. Eddie Muga Nebido, sooner if you Ramini and Nando, a winty arm. Sing out, Umin answer, Umin, they tease out chain so they. Tilungani Tongyago, Chicha qua gabido, do see my lighter. Lila jar, or a lila drink pee, or a daja. Lila jar, do tease out. Erilu Lila Jan di Solido, Umin Langonia, Kangananane. Eri Umini Langonima, di Winnet de Gaga, Maha Umin Langonia, Winnet de Gaga. Let her nanye dream her city. Twente de Gabo Giga, King up, ye come her city. Naku. Dua Aminga, such a beach city. Uminema, a mien who such a bishop. Sensi dolu yare, miensi dolu yare. Hello, Jebido. The carbo bone, Eritema, the carbo gia, she said she. The carbo gia, she said. The carbo de lidia, chose ene, libo she. Hello, Kanganana, Lila, Dema, Umin lang on you, disolate. Pion, low light, hello. A gono
si man chate kong nung lela dren kong nung pidwa vi sore kha cha ro berila myo lan pi do taman lwat lai de wiriya biyin ni si tu ye biyin ni si lan pi do a long let that den nan atwet sin the kong nung pi so ma vi shin min ji jwa la lo ya ba vi no biyin ni ya le de myo myo lela sai ni ya pi ma tu la lo ya vi so ne de byai ne ဖျင်း ကိုရ တော် တတ်တဲ့နဲ့ဒီဘက်ကိုခြေတက်လာခဲ့တယ်ခင်းကမြင့်ကိုဖြတ်ကူးပြီးတော့မဟောဒရာကခင်းကမြင့်စိတ်ကန်းကနေပြီးတော့ကျိုးဆိုပြီးလက်ထက်နန်းလို့ခေါ်တဲ့ဖျင်းကြီးနေမဲ့ရှားကြီးဆောက်ထားတဲ့တဲနန်းကြီးစီကိုဖျင်းကြီးကိုခေါ်ဆောင်သွားတယ်သူစစ်တပ်တွေရောဖျင်းကြီးရောကိုရ တော် တတ်တယ်ရောအမကြီးတွေရောအကုန်လုံးအဲ့လက်ထက်တဏ္ဍမှာခေါ်ဆောင်ပြီးတော့မဟောဒရာကကြာကြာနာနာအဲ့ခံကြွေးမွေးပြီးအကုန်လုံးစီမံပေးထားတယ်အဲ့ဒီဧရိယာတစ်ခုတုန်းကမဟောဒရာရဲ့အော်တော်ရတီပေါ့သူခိုင်းတာအကုန်လုံးရတယ်နေဟာသူကစီမံထားတယ်အဲ့ဒီရောက်သွားတယ်မဟောဒရာကမြို့တင်မှာခုလိုစခန်းချသူရောက်သွားတာမနေ့ပိုင်းတော့ရောက်သွားပြီးတော့ စခန်းချပြီးတဲ့အခါမှာအပမ်းမှာဖြစ်ပြီးဝိရိယဗျာဉ်ကြီးကြွလာပြီဆိုတဲ့အကြောင်းကိုဆုလနီပြေမရမင်းကြီးစီသတင်းပို့လိုက်တယ်။တမန်လွတ်ပြီးတော့ကြောင်းကြားတယ်။တမန်လွတ်ပြီးကြောင်းကြားတဲ့အခါဟိုကအကြံနဲ့ဖမ်းပြီးတော့တတ်မှာကိုအဲ့ဒီအကြံနဲ့ဆိုတော့ဝမ်းသာသွားတယ်။ငါလွတ်ချင်တဲ့ရပြီ။တရားတော်ဆိုမင်းနေကိုသူကနိုင်ပြီးပြီ။ ဒီဝိရိယဘုရင်ကြီးပဲတိုက်လို့မရတော့အခုတော့သူ့လက်ထဲရောက်ပြီဝိရိယဘုရင်ကြီးနဲ့မဟောဒရာကိုတတ်ပြီးရင်တော့သူတို့ဟာတကယ်ကိုအိကရိဘုရင်ဖြစ်အောင်မွဲခံမယ်လို့စိတ်ကူးထားတာဟုတ်အဲ့တော့ကြောင့်ဝိရိယဘုရင်ကြီးကဝမ်းနေသားပြီးတော့အဲ့လိုဆိုလို့ရှိရင်ရောက်တယ်လို့သတင်းကြားတာနဲ့တပြိုင်နက် သမီးကညာဆက်တာပါပဲနက်ခတ်ကောင်းကိုရွေးပါဖေနိဆဲရမလဲရှေးခေကအာဝါဟဝိဝါဟဆိုတာနှစ်မျိုးရှိတယ်အားလုံးကြားဦးကြားလိုက်မယ်ဒီစကားလုံးအိန္ဒိယရဲ့ထုံးစံကနော်ယောက်ျားကအမျိုးသမီးအိမ်ကိုလိုက်တာထုံးစံမရှိဘူးဗမာပြည်မှာတော့တိုက်တယ်လို့လုပ်ကြတာဘာမှမလုပ်ဘူးနော်သူတို့ အိန္ဒိယထုံးစံကအာဝဟဆိုတာဘာလို့ဆိုလို့ရှိရင်သရုပ်သားဘက်ကသရုပ်သမီးကိုတွားပြီးတော့ခေါ်လာတာအဲ့ဒါအာဝဟလို့ခေါ်တယ်။ဒါလက်ထက်မင်္ဂလာဆိုတာသရုပ်သမီးကိုတွားပြီးတော့သရုပ်သမီးအိမ်ကိုတွားပြီးသူမိဘတွေဆီကနေပြီးသရုပ်သမီးကိုသရုပ်သားအိမ်ကိုခေါ်လာတာကိုအာဝဟလို့ခေါ်တယ်။ဝိဝါဟဆိုတဲ့စကားလုံးကြတော့ သရုပ်သမီးရဲ့မိဘများကလက်ထက်မဲ့သရုပ်သမီးကိုသရုပ်သားအိမ်ပို့တာ။သွားခေါ်လာရဲ့ပို့တာရဲ့နှစ်ခုပဲ။နော်။နှစ်ခုစလုံးဟာသရုပ်သမီးကသရုပ်သားအိမ်သွားကြတာဖြစ်တယ်။အဲ့ဒါကိုသုံးတာအာဝဟဝိဝဟ။အခုတော့သုံးသေးလားမသိဘူးနော်။ရှေးခေတ်ကတော့မင်္ဂလာဆောင်ဖိတ်စာထဲမှာအာဝဟဝိဝဟဆိုတဲ့စကားလုံးကိုထည့်သုံးလို့ရှိကြတယ်ပေါ့နော်။ အဝဟဝိဝဟဆိုတဲ့စကားလုံးကိုထည့်သုံးတယ်။အဲ့ဒီအဓိပ္ပာယ်ကအဲ့ဒါလို့ရှိတယ်နော်။သရုပ်သမီးကိုဆောင်ယူခြင်းနဲ့သရုပ်သမီးကိုပို့ဆောင်ခြင်းဆိုတဲ့အိန္ဒိယတလေထုတ်တန်းစင်လာရအဲ့ဒါလောက်တယ်။အဲ့တော့စုရဏီပြောရမင်းကြီးကလှမ်းပြီးတော့မေးတယ်။နက်ခတ်ကောင်းနေနေသူ့သမီးကိုပို့မယ်ပေါ့။အဝဟဒီဝိဝဟလို့သူ့သမီးကိုပို့ဆောင်ပေးမယ်။ တရားတော်ယူရမှာဝိရိယဘုရင်ကြီးတော့တော်ယူရမှာအဲ့ဒါအာဝဟအဲ့တော့ဘယ်နေ့ပို့ရမလဲသမီးကညာပေးမယ်လို့ပြောထားတဲ့အတိုင်းသမီးကညာဆက်သမယ်ဆိုရင်ဘယ်နေ့နက်ခတ်ကောင်းအောင်ဆိုအဝိရိယဘုရင်ကြီးကလည်းပဲလေးလာကြီးတောင်သူအောင့်ထားတာဆိုအာခဏိပဲနက်ခတ်ကောင်းပါတယ်လို့ပြောမဆိုင်ဘူးခဏိပဲနက်ခတ်ကောင်းတယ် နက်ခတ်ကောင်းတယ်ဆိုတော့စုရဏီပြေမရမင်းကြီးကကောင်းပါပြီခဏိပဲပို့ပါမယ်သမီးကိုပို့ပါမယ်လို့ဆိုပြီးလက်ခံလိုက်
เอ้อน่ะเนี่ยนี่แหละก็อะคุโลอเปยอยู่ลงถ่าไปญาณนี่เฉยญาณนี่กินยောက်ละได้อาการจ้ะเนาะวิริยะปัญญาน่ะเนาะมาเดชะนั้นมาชื่อนี่แหละเฉยสุรณีเปรมะมิญญะเตยะตะวะโตมินนี่ไตมินบิสิปิญน่ะเวสิติเปลี่ยนบิรอกုံลงเซ็นเตอร์ก็ไปไปกันเนี่ยแม้มินเตอร์ก็ไปลุเนี่ยแม้ ဘသူကပဲကိုတောင်းယူရမယ်ဆိုပြီးလက်ထပ်တင်းနှန်းကိုသွားဝိုင်းမယ်မနေ့ကျလို့ရှိရင်ဝိရိယပြင်းနဲ့မဟောတရာခေါင်းကိုဖြတ်မယ်เนาะညကိုသွားပြီးတော့ဝိုင်းမယ်ထွက်ပြေးလို့မရအောင်သွားဝိုင်းဒါသူတို့အကြံစီပေါ်လာအဲ့လိုလုပ်တာသူကအဲ့တော့စစ်ပြင်းပြီးတော့အခေါပနီစစ်တက်ကြီးနဲ့ ညာဆိုတဲ့အခါကျတော့အလင်းအောင်လူသည်အတွက်ကြောင့်မိတုတ်ကြီးတွေကင်ပြီးတော့စင်တတ်တွေမြင်းတတ်တွေရထတ်တွေခြေလင်းစစ်တတ်တွေအုတ်အော်တောင်းလဲစစ်စီတွေတီးပြီးတော့မြို့ကနေထွက်လာတယ်ထွက်လာပြီးတော့ဝိရိယပညာကြီးခိတ္တတဲခုံနေတဲ့ဒီလက်ထပ်တဲနန်းစန်းနန်းပပတ်လယ်မှာတက်ကြီးချလိုက်တာအကုန်ဘယ်ဘက်မှာထွက်ပြေးလို့မရအောင်ဝိုင်းလိုက်တယ်ပေါ့ဝိုင်းထားတယ်ဟိုပညာကြီးကတော့ တမျောမျောနဲ့နေရနေပြီတော့လာတာကလည်းမိထုတ်တည်နဲ့တကယ်ကိုဓာရီလှန်နေဝင်းဝင်းဝါဝါနဲ့ဆင်းနေမြင်းနေနဲ့မဲမဲလှုပ်နေလောက်အောင်စစ်တက်ကြီးနဲ့တက်လာတာမြင်တဲ့အခါကျတော့ဝိရိယပညာကြီးကတန်တရားဖြစ်လာသူကလည်းဗြေမောက်ကထမျောနေတပည့်ကညာလာဆက်ထားလာလို့ဆိုထမျောတယ်အဲ့ဒီထမျောတဲ့အချိန်မှာကြည့်လိုက်တော့ချင်းနေတော့မကောင်းဘူးပေါ့နော်ချင်းနေမကောင်းဘူးအဲ့ဒီလာပြီးတော့ဝိုင်းပြီဆိုတဲ့အချိန်လေးမှာဒီလာပြီးဝိုင်းပြီဆိုတဲ့အခါမှာသူကစင်နေမြင်းနေနဲ့မိရှူးတွေနဲ့ဟတ်တီ အတ္တရထာပတ္တိသေနာဒိဋ္ဌံတိဝမိကစစ်သားတွေကလည်းခြောက်တန်းစာကြီးတွေဝတ်ထားတယ်အကုန်လုံးစင်တတ်တွေမြင်တတ်တွေလက်နက်တွေဓာတ်တွေလှမ်းနေအကုန်လုံးပါတယ်ဥက္ကပတ္တိတာဇာယန္တိမိထုတ်ကြီးတွေကလည်းပဲထိန်လင်းနေအောင်အမောင်းခိုပြီးပြေးလို့မရအောင်မိထုတ်ကြီးတွေလည်းလင်းထိန်နေကိဉ္နုမဉ္ဇန်တိပဏိတာ ဝိရိယပညာကြီးကဗြေမောက်ကနေထချိတဲ့အခါကျတော့လေးပဲလေးတန်ကစစ်တပ်တွေချီတက်လာတာတွေ့လိုက်တဲ့အခါကျတော့သူ့နားမှာရှိတဲ့တေနကတို့ပညာရှိတဲ့အမတ်ကြီးတွေကိုမေးတယ်။ကဲလာတာကတော့နည်းနည်းစစ်တပ်တွေနဲ့လာနေတယ်မိတို့တွေတဝင်းဝင်းနဲ့ဓာတ်တဝင်းဝင်းလှမ်းတဝင်းဝင်းနဲ့စစ်တပ်ကြီးကဝိုင်းနေတယ်ဘယ်လိုထင်ကြသလဲဘာအတွက်လာတယ်လို့ထင်ကြသလဲဆို တင်ကမကြီးအားပေးတယ်။တမင်းကြီးတမိကညာကိုခန်းခန်းနန်းလာပို့တာနေမှာပါ။တမိကညာကိုလာပြီးတော့ခန်းခန်းနန်းနန်းပို့တာဖြစ်ပါလိမ့်မယ်။တခါပုဂ္ဂုတအမကြီးကလည်းအားပေးစကားပြောတယ်။တကယ်ကိုစစ်တီဘိုးဘာအချံရံနဲ့တမိကညာလာဆက်ထားတာဖြစ်ပါလိမ့်မယ်။အားပေးပြီးနေတယ်။ဒါပေမဲ့အချိန်တွေကတော့မဟန်ဘူး။ဘာကြောင့်လို့ဆိုရင် တမန်အခမ်းအနားနဲ့လာတာမဟုတ်ဘဲနဲ့ဓာရီလှမ်းနေတဝင်းဝင်းနဲ့လာတာဆိုတော့60ရာကြီးပေါ့နော်လက်နဲ့တွေနဲ့လာကြတော့အဲ့ဒါတွေကိုဒီလိုဝိုင်းလာရုံမြတ်မကအနီးကပ်ရောက်လာတဲ့အခါမှာဆုလနီပြမရမင်းကြီးရဲ့စစ်စင်ရေးလုပ်ငန်းကိုအမိတ်ပေးနေတာတွေပါကြားလာရတယ်စင်နကပဲဘက်ကချီတက်မြင်းနကပဲဘက်ကချီတက်ဆိုတဲ့ စစ်ပင်ရဲ့အမိတ်ပေးတဲ့နေပါချားလာရတဲ့အခါကျတော့ဝိရိယပညာကြီးကြောက်လာတယ်ဒါတော့လက်ထပ်တာမဟုတ်တော့ဘူးတပ်ဖြတ်တော့မယ်နဲ့တူတယ်ငါတို့တော့ထွက်ပေါက်မရှိတော့ဘူးဆိုပြီးမဟောဒရာကိုမေးတယ်မဟောဒရာရောက်လာတဲ့အခါကျတော့ကဲငါသားမဟောဒရာမင်းထင်မြင်ချက်ဘယ်လိုရှိသလဲဘယ်လိုရှိလဲကိန်နုကဟန်တိပန္နိတာသူတို့ဘာလို့ကြတာလဲ ဒါလို့စစ်အင်အားကြီးနဲ့လာတာဘာလို့ဖို့လဲလို့ဆိုတော့မောဒရာပညာရှိကပွင့်ပွင့်လင်းလင်းပြောလိုက်တယ်။
Rekaditam Maharaja Sulaniyom Habalor. In Achimara Sulani Vyavara Minyi Gare, Temenyi U Waina. Temenyi U Thoma Bina Waya Nyimshibare. Patau Thob Yamatati Nare. Taki Wada Sure, Bonaji Chanzine, Eri Vyavara Minyiya. Shemata Sulani Vyavara Minha. Temenyi U Kaunyan Ne. Padotan kari tadi, mana jangan temenyi u tabali me, cuma dia mau nama. Temenyi u demi kenyalah sedar mahu, tamalu lara lu, mohadraga, pemen nenyi biolai de kajar, cawlai dah bi ni ada cawde, cuma dia bawa le mesiu, lo, bi ni amye ini cabi, ngucui lah. Eri cewa mohadraga, temenyi je, dilu doka cung lay melu, cunom mewa piu dah be, temenyi u piu ke dah be, dah ha, ngasa cara dah sih de, no, te temenet, temengu panah web sih de sura, cunom mew temenyi u bumbung lelen sokerem hola, airo ngan temenyi ha, cunom mew u. Kousway biro mongto kainem hola. Chano miu piore zagao temenyi namtao mu. Akumaro patanai male. Dokha yoli me lu chutin piore dana temenyi namtao mu mola. Akuha yandu dete yau bili machage tiyaro me. Mohadra ka pu chao o chao ta. Hode. Nakari yanjaro soma yara. Piora namtao yin elu soma bi yara. No? Sonsarunga piyore. Era namathau mene kewopounaji piyokauna ne lekhan. Tamikinya yale meswe lekhan. Era kewopounaji larunga lewe mohadra pinyasi ka kongomomo emkhan lai huli kewopounaji dhukhayaon loto laite. Dhukhayaon loto kewopounaji piyore mohadra pinyasi mohba utike baluwa. Baluwa. Dosa komisi le lu dia opsi deh lu sobi biayi u biar tu ati lah ni. Tuma kamu surah cenoga nuwure ati deh. Anaria rupa puri dosa ni dah. Semeni keuut surah lu dia ha. Dekeku si tama kau ne lu dia opsi deh. Ahiwa oseng agak doa tanda ya. Temeni ha keuut surah nahtau na. Bui bui kebai bai tanda tutu be. Temenyi itu kai balai meh tu season hari ni, mabui kembali balai hari lulu meh. Nanti na meeting ke ira hari lo, senangnya si lembu gua di lo lumiu ne mesui mafaya buure. Dah kau cipi lo, aja nyane temenyi itu kopi lo panda polau hari. Tuh kau hui kaburi deh na tengho, di lo seyu masih lembu gua ne. Pongsumyeha, Sienroka Chungajaya Chaume Phyatayin. Yadiva Sinya Puritan Sanayana Tilawahan Bahaududo, Tilawahan Bahaududo. Diniwa Meting Kriyata Tukho Huita Puritena Tengho, Tengamo Sobhi. Mahatrabhita Sikha, Pienyiku Akwachaja Somara. Shemini Lugo Tiyare. Di luar kocendia kau nala, di luar tegaku bodoh dan sidula, luar luar nasa tiap mama. Ada lu ti biro ma, kocendila sihre buku ne ma, mesui sua pade ne. Luar luar ne mesui buah ma, chana duka sua yanai ne. Aku lo keu pun naji, luar ma ye tegaku natau bi, si meni ku di nengan yau bi, tu le teh yau labi. Cuma mula badan hai maro, pihenyu piora kaca. Si menyia cuma gu piora dili, meha toda, thondong thambi lolo larekong thondong menale mabe meso yasa, nan do cang bama di bulu. Cuma mula ngauto kebule, era cuma mula thondong lawe diware. Aku arah di menyu tabalai me, bocau lah hobi, no, bocau lah. Ada wira minyak segali lebih lecut, minguar yang agu, adik segari fobi ramai sebanyak.
Nago, a day there's a gana toby, มันโทษเนี่ยป่ะเนี่ยลุ่นลั้นนี่ตีเห็นเปล่าว่าเราไม่รู้เปล่าที่จันทุรีไว้ท่าเรากลุ่นไหนในเลสราเมจันทุษามาอ๋อมหาสระก็จันทุกข์ก็มาตั้งไหนมูเปล่ามาไม่จันไหนเนาะเดมอนี่เนี่ยเปล่าท่าเอ๊ะเพชรไหนน่ะตะคู่ก็รอเสียนเปลี่ยนสิเนาะไอ้เสียนเปลี่ยนสิพี่แล้วถั่วตัวให้เนาะย่าเมอะไกพี่ก้องเงินเปลี่ยนเนี่ยเมียนสิเนี่ยไอ้เมียนกูซื้อถั่วตัวมาเว้ยเด้ กลุ่มนี้ว่าเรื่องอะไรกลุ่มหมดเดียบีโรซีบีโรทั้งหลายมาเว้ยเปลือยกางเงินเปลี่ยนในเนี่ยเปลือยเรื่องอะไรเปลือยส่วนอันเนี่ยทั้งหลายมาเว้ยเอริลูกว่ามโหลสิอะคุณลูกวันที่อะไรสุดท้ายจีจาร์เนี่ยจะน้องมิวเปลือยมาจันทร์ให้มาบูเอริลูกมหัศรัพย์เจนยาสิอะข้ากัดดีดีเงี้ยไรเด้อมาทำด้านในนู้นคุชัยมาโร ลงทวีลงในเนี่ยได้ด่ากูมีตุเบียวเกล้ากูมีเออตุเนี่ยบ้าทำได้ไหนมูเลเซนบีโร่ใครเอาเงินสิโร่เด้อเบียวโร่ตีนักกับเจ้าหน้าที่มาเจียมหัวดรากูชูชูตาตาเนี่ยน่าชาเต้ามันชาเลยอัดดีรัดดีปุริโดมหันดีอุรกันนวีญาติโดนเลวดีกันนันตัทธะ ต้องวินาทีทุกข์มาดรับเจ้าหน้าที่เอ๋พลาวจีเจเร่เป็นเลยจีเร่แบบสิบบาทสิกำมันเมียนน้ำมันเมียนเป็นเลยจีแบบสิบบาทสิจนตีดีลีจะคุยอะไรเช่นเลยเว้ยสีเร่หมาบะเมียวไหนมาบูเนาะอะไรมาฉันน่ะทุกข์ยานไหนมาเลยถ้าจะบอกว่าเป็นเลยเรื่องจงเลยลูกอาบิวบีโร่ เป็นอะไรกันจงเลยเถอะเพื่อนติงกูไปอากูไปอาเซ่ลูกติงกูอากูไปอาเซ่ลูกตีนักมาจีอาเต้ามันเต้ามันมีเราตัวกับบาบิโอรสุเอวองอัมเมนซาเรนโยซาจอมปฏินาตัวปฏินามหัศจรรย์จนนอดีมันดีนันติดท้ออเมทุกขะปโมเสีย จโนดูโยจโนดูเป็นยี่ด้วยโยมหัศรัฐฮะแต่แกอุศาอุเยอากูยาได้ปกุพิบาร์เลยเป็นยาสีดีเรามาเลยเว้ยเต็มเป็นยาสีดันเลยอเมียส่งพิบาร์เลยถ้าจะมูจโนดูจะรู้ลุ่มยาวยี่กูยันส่วนเนี่ยสีมันสาวเย็บบีบาร์ลูกหัศรัฐฮะเต้ามันเต้ามันเอามหัศรัฐฮะยินไรเด้อเนาะ เป็นลูกมันลูกไม่ใช่คุมาหรอกฉันดูเรื่องวันทับีบ้ามันดันในนอวูสุรบอสราสิกะข้ากัดยินเนี่ยสิกะจ่ายอะไรข้าจะรอพี่นี่กะเกสิบเอ็ดเลยเนี่ยทุบบอลว่ามันเลยตีนักกะอาจารย์ทุบซ้ำมาอ๋อสุตีนักกะปัญญาชีมาเจียบลูกจันทุบดงสุแต่ไม่ยี่เนี่ยตุ้มยันเลยเทียร์อะไร แต่ก็ไปวีน้ำจะได้จีมิโชวีโกโก้มิโชตาจะเข้ามาอะไรเป็นยาชีมหัศจรรย์เนาะแต่ก็โก้มิโชตาวีโรตีไรถ้าเข้ามาเนี่ยแต่เป็นปกุตามาจีอาบาลูยังเข้ามาเนาะเสมีจีตุมยันเลชเนตีอาเมซาจูซูเฮชาตีไรถ้าเข้ามาเนาะเราเดียวกับบาลูโรซูเสียดาวีตีไรจาราบอลุลามิสิโร อารมณ์ใส่ดาวตีราบอลุสุมีปัญญาสีไม่ดีก็จำเป็นอะไรลูรีพิจารณาเนาะโกโก้ถึงกับไปบีมิโชดามะเนาะโจเซช่าเมใส่ดาวเมเอรินี่ที่เนี่ยเวตีบุเวไตโตนยาโรดาโกโนลุ่มยาวผู้แบบลุ่มยาวผิวตีจิมาดว่าชาลุ่มยาวเสียจำไม่ใช่หรือเส้นดำยันดันดีเนี่ยโกโนวยันทาราพิจารณาเอริลุลูโด พี่นี่ฮะเจ้าบีโร่ยันอะไรดาบเจ้าที่ยินเนี่ยนั่งลงในมาดาบูบีโร่พี่นี่ฮะใจยังไม่ยับเช่นนี้เออใจยังไม่ยับเช่นนี้เลยข้าจะมอสราพี่นี่เสียเส้นอะไรเด็กเกี่ยวที่เรื่องงานในเส้นนั่นดีพี่นี่จะข้าอยากตัวเลยไหมบ่เนาะเจ้าเจ้าลงบีโร่จะข้าอยากตัวเลยชอบเช่นตัวเองไม่รู้บ่เออเราเราที่ของเราเราไม่ก้าวมือสบีโร่
မောဒရာပညာရှိက သင်္မင်းကြီးမကြောက်ပါနဲ့ ကျွန်တော်မျိုးလွတ်မြောက်အောင်ချမ်းဆောင်ပါမယ် နော် ကျွန်တော်မျိုးလွတ်အောင်ချမ်းဆောင်ပါမယ် ဆိုပြီး သူ့လူတွေ လူ300ကို ချွတ်တင်ပြီးတော့ စုရဏိပြမရာကြီးဝိုင်းလိုက်တဲ့အချိန်မှာ လူ300စစ်သား300 ရဲဘော်300ကို စင်ကဥမင်ကနေပြီးတော့ စုရဏိပြမရာကြီးရဲ့နန်းတော်ကို ချစ်တက်ခံလိုက်တယ် မြေဥမင်ကနေသွားတာကိုသွားပြီးတော့နန်းတော်ပြတ်သက်၄ခါရောက်တဲ့အခါကျတော့သူတို့ဥမင်တကားကိုဖွင့်ပြီးတော့အပေါ်တက်သွားကြဆုနဏိပြမရာမင်းကြီးကလည်းသူ့မိသားစုအတွက်နည်းနည်းစိတ်ပူတယ်တစုံတစ်ခုဖြစ်လာလို့ရှိရင်သူ့မိသားစုဟာတစုတည်းဖြစ်အောင်လို့ဆိုပြီးသူ့ရဲ့မဲတော်ဆလာကဒေဝီဆိုတဲ့မိဖုရားကြီးရဲ့ သူရဲ့အဲကမေတိနန္ဒာဒေဝီဆိုတဲ့မိဖုရားရဲ့သားတော်ပင်ဆာလဆန္ဒရဲ့တမီးတော်ပင်ဆာလဆန္ဒီရဲ့အဲ့ဒီ၄ယောက်ကိုသူ့နန်းပြတ်သက်ဆောင်ခေါ်ထားတယ်အဆောင်နေနဲ့ထားပြီးတော့အခန်းတစ်ခန်းထဲမှာပဲသူတို့နေခိုင်းထားခဲ့တယ်အဲ့ဒါနဲ့မောဟသရာရဲ့လူတွေကဆင်ကဥမင်ကနေပြီးတော့သွားပြီးသူ့နန်းပြတ်သက်ပေါ်တက်ကြတယ် တက်ပြီးတဲ့အခါတကားခေါက်တကားခေါက်ပြီးတော့တကားဖွင့်လိုက်တဲ့အခါကျတော့ဟန်ဆောင်ပန်ဆောင်ပေါ့ဝိရိယပညာကြီးနဲ့မောဟဒရာတော့လက်ရဖမ်းပြီးပြီအားလုံးညမှာပဲအောင်ပွဲခံဖို့အတွက်ပညာကြီးကခေါ်ခိုင်းလိုက်လို့ပါနော်ဝိရိယဟာမင်းကြီးလည်းတတ်ပြီးပြီဖမ်းပြီးပြီမောဟဒရာလည်းတတ်ပြီးပြီအဲ့တော့ဧကရိပညာဖြင့် အောင်ပွဲခံဖို့တင်မီပြားကြီးတို့ကိုပြင်းကြီးကခေါ်ခိုင်းလိုက်တာပါဆိုအဟုတ်မှတ်တာပေါ့နော်သူ့လူတွေလွတ်တင်တယ်ဝစားလည်းယူနီဖောင်းပြောင်းညွှန်ပြောင်းတော့မှပြောလို့မရဘူးနော်ယူနီဖောင်းပြောင်းပြီးတော့အဲ့ဒါဝတ်ပြီးနန်းတော်တက်ခေါ်တယ်ခေါ်တော့ဟိုအသားတကြီးလိုက်လာနန်းတော်အဆောင်တွေကိုတော့မလုပ်တော့ဆိုရင်ဖမ်းချုပ်ပါစပ်ကိုဒီအဝတ်တွေဆုပ်လက်ပြညိုးတုပ်အပေါ်က ဒီစင်စွဲငုတ်တွေနဲ့ခြီထားအကုန်လုံးကိုလှုပ်လို့မရအောင်ဝင်ပြီးတော့သူတရဲကောင်300ကနေပြီးတော့နန်းတော်ဆောင်တွေအကုန်ဖမ်းပြီးတော့အဲ့ဒီမင်းကြီးမင်းသား royal family ကိုဥမင်နိုင်ငံကနေခေါ်သွားတာသူတို့ခေါ်သွားတဲ့ကဥမင်နိုင်ငံကလည်းလှလပပါဘူးလမ်းလျှောက်တာကြာနာနာပြင်ထားတော့သူတို့လည်းယုံကြည်နေအေးအောင်ပွဲခံမှုလာခေါ်တယ်ဆိုဆင်းပြီးတော့လိုက်တော့ကြတယ် ဆင်းပြီးတော့လိုက်တော့ဟဲ့ဒီလန်းတို့တခါမှမတော်ဘူးအောင်ဆိုရင်ဒါကအထူးဝိသေသစီမံထားတဲ့လမ်းမှာအောင်ပွဲခံမှုအတွက်အထူးစီမံထားတဲ့လမ်းမှာလို့ဆိုခေါ်သွားပြီးနန်းတော်ရဲ့ရောက်နန်းတော်ရဲ့မှာမောဟဒရာမှားထားတဲ့အတိုင်ခင်းကမြေခန်းချေကမဟာဥမင်ကမှာအဆုံးမှာဒီအဆောက်အဦးကျဲကျဲခမ်းမကြီးတစ်ခုရှိတယ်အဲ့ဒီခမ်းမထဲမှာသူတို့ထိုင်ခိုင်းထားပြီးတော့ နေခိုင်းထားပြီးတော့အစားအစာတွေအက်ခံကြွေးမှုပြီးအဆောင်တွေထူထပ်အောင်ချတယ်ချထားပြီးတဲ့ကအဲ့ဒီချိန်တည်းအောင်သူတို့မသိသေးဘူးသူတို့ရန်သူလက်ထက်ရောက်သွားပြီဆိုတော့မသိသေးဘူးနော်မောဒရာရဲ့လူတွေကပြီးပြီးလှုပ်ပြီးတော့မောဒရာစီသတင်းပို့လိုက်တယ်သတင်းပို့လိုက်တဲ့အချိန်မှာခေါနာကမောဒရာကကျွန်တော်မျိုးလွတ်မြောက်အောင်ကြံမမယ်ဆိုတဲ့အခါဘင်းကြီးကိုအပေးတယ် ဘယ်လိုများလိုများအောင်ကြံမလဲလို့ဆိုတော့မောဒရာကခလုတ်လေးကိုနှိပ်လိုက်တဲ့အခါမှာသူတို့နေတဲ့နန်းဆောင်တကားကြီးတစ်ခုပွင့်သွားတယ်အဲ့ဒီတကားကြီးတဲ့ကနေပြီးဥမင်လိုင်ကောင်းနဲ့ခေါ်ထုတ်မှာပါလို့ဆိုတော့တေနကအမကြီးကဥမင်လိုင်ကောင်းဆိုတော့သူကဝုတ်ပြီးတော့ဝင်ရမှာမလို့ခေါင်းပေါင်းတွေပြုတ်ကုန်ခေါင်းပေါင်းတွေပြုတ်တော့ဟာခေါင်းပေါင်းတွေပြုတ်စရာမလိုဘူးစင်စည်းသွားခြင်းရတယ်မြင်းစည်
ဖြစ်တဲ့ခါကျတော့
Kona Nanda Dewi itu, Selaga Dewi itu, Besala Sanda itu, Besala Sandi itu. Wiriya Menyi itu, Mienhe Kama itu, Yandule Yaupi Swati itu. Yandule Teh Yandabi Swati itu, Eche Mati itu. Erima Ngojare, Ngore Atna, Nyahu, Papi itu, Tadegu, Laibi itu, Siddha Sula Nibyamara Menyi itu. Eri Genga Mien Kanchi Pekku, Tupalai Deh Kama. Nanda Dewi yang udang lulu tete jalai dera tua. Eri cili mana Nanda Dewi ya lulu diau naik mamro ngah tanjara. Tersi caw dah lepas mampu no. Eri tanjara lupa lu si ngau. Wain piang long nyali mesu, mabio yeu dekero dekeng udang jalai dera tu. Eri mamro terap jenya singa di pieni si mantare dai mejono miu si manap sedaya sobi. Pesalah sandi minum-minum wira biar ni ulatat temian bilai de. Baby de kaca dicam malai de. Daga selaga de wira sudah ni biar minyak merop sedih dua jam. Tu merop ya tawa. Nau deka Nanda de wira. Jokama doa doa bi. Tanya mu jokama de jokama ngai ni de tapi dia cini. อันนั้นชาวเซลล์เราสู้ทำไมก็จีนนี่เออตมีก็เลยเสียชาวเนลเอาไปสิเดี๋ยวนะสู้แต่ถ้าเทียมยามีเราอยากเข้ามาอู้ช่วยดีๆท้าบ้าแต่อยากเข้ามาโดนท้าบีท้าลีก็เป็นสารสนับเป็นนาเลียอยากพาตัวเลยตู้เลยเว้คิวไซบ้าเต็มยี่ห้าวันเดียวเจ็บยามาสิสู้บีก็รู้หมดแล้วก็มาจ้าบีโร่ลีบอดเต็มบีโร่ตู้กู ได้จะใส่ทับยี่บุสิมันไปเลยเอร์ลูลีบอาลุนเตจาร์เอกาสุรวิริยาบินีอะมหัศรามินไลเคลีบาลุจันเนทารองสุอาจโนมิวะข้องสองสุระจโนมิวลุยงลุเบฟิบามรองสุที่อาลุนจันเนตลุดีด้วยตุสิมายาอุมาพิเดสุรมหัศรามินตุรุเซงอะมันดามาจีเดเมียลุเนเนลีเนบลุลุบิโรคุกามารองลุ เพียงนี้ไม่รู้เช่นนี้เลยลูกมีอะไรมีอะไรที่กำมือยันส่วนยันสาดอะไรที่กับเชื่อมอะไรแต่ไม่ยิ่งตาตอนนี้มาตัวหลุมยาวตัวดูโจ๊ะว่าไม่ลูกพี่วิปีนี้อยู่เรื่อยๆหมดเต็มเต็มไปหมดเลยเนี่ยเปลี่ยนหล่อไปหรอคุ้มไหมตัวลูดีแต่ยูสนามมาช่วยเดียวมาจัดจัดชาติอะไรเพียงยาวละระเนี่ยเดี๋ยวไปเนี่ยเส้นนี้มีนี่เนี่ยขาดไม่ที่เรา อภิเมียนตัวเองเนาะแต่ยุคนั้นตัวพี่เนาะเส้นนี้มีนี่เป็นมันตัวอะไรเส้นนี้นี่อู้ไอ้มาเวียทับีนเขาถ้าเส้นเปียงวีโรซีไอ้เรื่องเนี่ยยาด้วยยี่เม่ไม่ที่ลายยาวมองใครเนาะไม่ที่ลายยาวตัวพี่เนี่ยไม่ที่ลายมีอยู่ยาวตัวดีเที่ยวลุ่มยาวตัวเลยบ่เนาะลุ่มยาวตัวเลยไอ้เรื่องวิญญาณอู้ลุ่มยาวอู้ไม่ลายงานนี่จันทร์สองวีโรมหัศรพิญญาสิกะ ย่าตะเขาเฉยยาวลาบีบีนี่ลดตัวไปเราดูว่าน้ำจะตะบอบยันเดลลาบีโรชีมูชูเนาะมันเลยมูเลงอาซาสารีวารีซาลุน้าอยู่บีโรชีมูชูมันเนี่ยมูเลงนั่นเนี่ยเดี๋ยวนี้สุดนี้จะมันมีเนี่ยเสียไม่บีโรน้ำอยู่ได้ผู้ไม่เบนี่เนาะน้ำอยู่ได้ผู้ไม่เบนี่เอรู้ ไว้บีโร่ได้ไม่รู้ชูสาอัตโนมัติเฉยมามหัศรพิญญาสิ่งอะไรมากกว่านี้เพื่อนบีโร่ตัวยักษ์บีเร่มีอุดมีเดียวกันเลยสิ่งนี้เนาะตัวอเมซุโร่ตัวชายเนียมยาจีนี่เต็นอวดีสุโร่ชายเนียมยาจีนั่นแหละบ่าวว่าวสาเสียงบีกับเวลานี้จีบข้องเต็มบีโร่ลันชอบลันชอบบีโร่สุนันท์บีเอ็มรามินิอุลันบีโอร์ เสมีนี้บาลูทารุชาวจีวุลุยานีว่าไม่ช่วยบ้าอะไรสิถ้าเรื่องนี้ต้องมวยนว่าวูเป็นไรบ้าบาลูทารีวูลงนี่ละเลยเพียงนี้วูเปียงลองบีโร่บ้านนี่ลำเดียวนี่เพียงนี้ก็ที่กองบ้าเจ้าหน้าเลยบ้าตีบ้านป่วยหน้าเลยสบิโร่สิ่งที่โซลาร์สิ่งที่โซลาร์วีเด่นเช็คกันใครลุได้ไหม
Erlu Vinny Toda Treon, do a Jansar. Jansar Lily Vinny had Toda Trelly, Sudan Yoraming had Toda Trelly. Toda Matra Treon, do a Jansavi. Lanshaw Yang a Leviro. Yen of Yon Dibido, Pioni, Ara. Era. Pinya Shiga, do a Janshaw Vido. Do ye Jesu Shida, Widia Vinine. Do Pure Dine, let her mingle up well if she on Lope like day. But then they only chance homido to a low light day. Aloha, Lumio Dwabi. Aloha, say Chana go Chana Pshio. Twitter Zema, Mataya Vene, Machazi Vene. Sip where we would do nail on low light nine a ball. Era ha, Pinya, yes, swan other limpshite. Tanyamu, Pinya, she suraha. Padugo man took up a beau. Say, say, Moody or Rocketakana, Johnny Joame. Toto, Paduma, Nena, Social Dora, Mu, Mapshisi Abu. Era Pinya, yes, swan our pity. Tito Pinya swan on it. Lay yo ye, no lo ye, Serenium. Lay yo ye, Madomen, no lo ye, and I yajuraha. Mother Pinya, she, Pinya swan our pity, Sura, Madaja, my pitu. Pinya, yes, swan ago, Madana, you be, Mimido Gura, leve. Ayaya Madri Tabido, singing on the yane, Loja, my pity. And I got to choose a jam of the day, look cozy, cozy, three tabby. Choose a nine yabase gum the day. Mida boya, Tadoam yazwa, Tadoam yazwa, Piyangwa, Piyangwa, Chanda jabase, Tadoam yazwa. Piyangwa, Piyangwa, Chanda Javazi, Chanda Javazi, Vidayi Jan, Vidayi Jan, Tung Apsham, Tung Apsham, Yinjan Javazi, Yinjan Javazi, Vidayi Jan, Vidayi Jan, Tung Apsham, Tung Apsham, Yinjan Javazi, Yinjan Javazi, Teshi Jamma, Teshi Jamma, Sri Chanda, Sri Chanda, Luya Sanda Jivadi, Luya Sanda Jivadi, Polanda Duka, Pingasa, Mita Bone, Indu Tingama, Manodra di Davidam, Bawayan du Duganaga, Mita Bone, Indu Tingama, Subombo amidada who yamu bowing, will amine yon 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 bonson ya genio. David and Jimmy Odon, Lozum yazra that wadui. Manodra di mimia pusin, itchy lindi, yezin bi tin, sin alone di hudo ye, I ye a drinai. Duka being as a centaura, imiachita, taya, quinlan, chana duka di hudo, kumudra, chavano di. Holland, I want to swim you, woman, Lulia, Jinu, where Joan Pubuena gone the PV. To Ganaga, Lee, only the Yosha, Dimjan, BDD, who do, Yananodi. Bawayan, do gong, so I met the China, Yeni Javasi, gone the D. ဒီနေ့ညစင်ကျင်းပကျွတ်ရသည်ဘယ်လုံးသူရွှေလိုက်ဘယ်လုံးရင်းစနစ်ဖြစ်အာရွေပလက်တီနမ်စီဒီရနာရွှေတိုင်းမိသားစုတို့၏အထူးဓမ္မသဘင်တရားဘာနှင့်ဆက်လျင်း၍လူရမှုကိစ္စများ
Sang Yuan Jalan Pipane. Sharob Yaji can assess Saluda Nayan Dway. Sharob Yaji, Kabia, Karaga, Pi, Uong Tiga, Sang Yuan Pipayan, Panja, Abarakan. Ninja, Piawa Guru Sinja Pijawado, Quelundu, Rosulai, Quelunin Sini, Ajizu, Bladina City, Yanashita, Midaruga. ชาวพญายิแท้ปิงแง่ชินิธรรมบุญญาเตยเตียมณฑลีญูวิทุรารามไดတွင်ชาวพญายิที่ท่องท้าသောมหาตุตุวิญญาณเจ้าหนอญีสร้างลอยด้วยอนุโลมเวณสังฆาเตยชาวพญายิที่ท่องท้าသောณีปิรอวสีรานันทเจ้าหน่ายไหนวิทาโกกวยอตอวสีราหุนิสิริรอด้วยอนุโลมเวณสังฆาเตย ท่านละบียังคงอยู่ในอุตตองတွင်ตนุนุยมีดาสุรมะธรรมบูชาตะเต็งตาตนะมีเกณฑ์ที่ตุรมะเต็งอีโดมาอุทัยทาเลอองตาตนะปิยอกีมะมาธรรมบูชาตะเต็งเนี่ยตะนี้ญาเตยานาปริตัตปองตุรบ้องนุอิอะมะปองสุดุรั้งหวย 谢谢谢老皮啊！今天伢路人伢把到，刚木四十六转，都在这帮我进来加工呢。路那边嘛，为你呀，看到我帮助啊，孤独阿娘，呼吸呀，心家子也路啊，现在端茶为你呀，路家子一片白月，现在吃的呀，好吃，前面老木白烟，吃了送五块月，有地上，要他阿爸的皮啊！阿的说家。 ชินเพียชินเพียญาติวิโรธุติพระอาทิตย์วิโรธุติธรรมอติญญังธรรมอติญญังยาสีมาตาเลยยาสีมาตาเลยนิพพานฉันนาโกนิพพานฉันนาโกยะมะอยู่ในบาตอจังยะมะอยู่ในบาตอจังธรรมอติญญังธรรมอติญญังยาสีเจยังยาสีเจยังชีตัญญะเลยชีตัญญะเล ธรรมะตะเป็นธรรมะตะเป็นชินจิมปาชินจิมปายุโลจะ
Dhamma dana. Dhamma dana. Deya alurogo. Hindu javago I. Deya romyago. Yodhi limya swa. Amadada. Ayun thaleye. Aja javago I. Yaromyago, Dadava Utu, Suzuruche, Udo Javagoi, Yene Yaku, Ato Bulu Jayado, Yahoya Jin, Dhamma Didana, Yana Yajin. Matavana, Yadogo, Pinduyajin, Tamadana, Yadogo, Udoyajin, Tamapuza, Udo Sirana, Shavyadudi, Tokakate, Chonye Yama. Yanni Bai, the John Tomba, Shibazida, Shimpea, Igamui, the Poba Gago, Amiapa, the Poa, the Mama Savi, the Vadu Gabada. Dunabhyamma, Tadwa Mnyadu'a, Mnya Mnya, Vinga Vagoyi, Kudu Mnya, Kodiyaja Kondi Phiwe, Kusai Napya, Chanda Jati, Shijya Bhaze Gondari, Dilaida, Nisan Oda, Besaino, Sadaro, Dama, Wodandi, are you or not to come?